အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့စာရေးဆရာမနွနွရင်အင်ဝရေးသားထားတဲ့ဘဝစေးမြင်ဆိုတဲ့ဝတ္ထုတော်လေးကိုတင်ဆက်ပေးသွားပါမယ်ရှင်ဘဝစေးမြင်နေဘူးကြဲကြဲမှာတောင်တော်စိတ်ကနေစင်ကြုံဘက်ကိုကူးရတဲ့လမ်းလောက်စိတ်ပြက်စရာကောင်းတာတော့မရှိဘူးတိတ်ချင်းစော်ကိုနိုင်ရောလမ်းကအရေးမရှိရတဲ့အထဲဂျင်ကြောက်ခဲတွေကိုလောလောလတ်လတ်ခင်းထားလိုက်သည်ဒီနေ့မှချစီလာခဲ့တဲ့တရေဖက်နဲ့အစ်စ်လေးတော့ကုန်ပါပြီ။ဖုံနေအောင်တနခါလိမ့်ထားတဲ့ခြေတောက်တွေမှာလည်းညင်နေမှုတ်တွေလူးကုန်ပြီ။နေသိမ့်မပူခင်ဒီလန်းလာရရင်တော့ဒီလောက်ဆိုးမှာမဟုတ်ဘူး။စောစောကလေးကမလှမီလဲကူဖို့ပါပဲ။အလကားဟိုကောင်တွေမပြီးနိုင်တာနဲ့နေပူရတာ။မနေ့9နာရီလောက်မလှမီရောက်ပြီးဆိုကလေးကပါသမျှပစ္စည်းတွေကိုကြည့်လိုက်ရှူလိုက်ဖွာလိုက်ကြတာမပြေဘူး။ကျိုင်းတဲ့ပစ္စည်းကိုယူမာဖြစ်ယူလိုက်ပါလားဒီလိုမဟုတ်ဘူးစနိုးဘူးကိုဖွင့်ပြီးအကြာကြီးအနက်ခံနေတဲ့သူနဲ့ကလေးတွေကိုဖြုတ်ပြီးခေါင်းမှညှက်ကြည့်တဲ့သူကကြီးကလေးတွေဟာကုန်လိမ့်မယ်လို့ပြောတာလည်းမရဘူးပအုံးနီဘူးတဲ့ကကြက်ပြားလောက်မှန်လေးထဲမှာကိုမျက်နှာကိုပြုံးကြည့်တဲ့သူကလည်းရှိသေးတယ်ဟိုကောင်မစိန်လေးတို့များအေးရှံပန်းရဲ့အယောင်စားကိုသူ့ကိုယ်ပေါ်ကကြည့်ယုံတဲ့အားမရဘူးလေဘင်းမှာတိုင်းထားပြီးတွားရက်နေလိုက်သေးတယ်ဒီလိုပဲတီးခံရတာပဲကိုကရောင်းချင်တာကိုအင်းမြက်လဲမြက်တာကိုမြက်တယ်ဆိုပေမဲ့လည်းငွေကချက်ချင်းပေါ်တာမဟုတ်ပါဘူးကန့်နဲ့ထက်ရတာဂတ်ဆိုတာကအိမ်မိုးတဲ့ကလင်အညာအခေါ်ပေါ့တက်ကဲလိုပဲရဲရတာမျိုးပဲဒါပေမဲ့ကက်ကဝါကိုအတိုင်းနဲ့ဖြက်အများအဖြစ်ကတော့တထောင်လောက်ပါပဲ။အဲ့ဒီဝက်လုံးပြက်လေးတွေကိုရှစ်ချမ်းလောက်စိတ်ပြေးမှအဲ့ဒီဝက်ချမ်းတွေကိုပပားလေးတွေလွှာရတာ။အဲ့ဒီအလွာကက်ဆာတွေကိုကတ်တိုင်လို့ခေါ်တဲ့လေးတောင်လောက်ဝက်ချမ်းတိုင်လေးခုထဲမှာရက်သွားရတာ။ခုကတ်တရာပေါက်ဈေးက80ဖြစ်နေတယ်။ဒါပေမဲ့မလမေက90ဈေးပဲထားတယ်။နောက်ပြီးနှစ်ဆဈေးတင်ထားတဲ့သူပစ္စည်းထပ်တင်တော့တာပဲ။အင်းရှံအစဆုံးအရင်က45ချက်မလာမေကကတ်တရာနဲ့ထပ်ထားတယ်90ပေါ့အစိတ်မြက်ပေါ့တက်ကတော်မိတ်ကတ်တို့ပလေးပွိုင်းတို့ဆိုဝယ်ရတာကအလွန်ဆုံး10-12ချက်ပဲဒါပေမဲ့မလာမေကကတ်30ပဲ24ချက်ပဲတခြားအလှကုန်ပစ္စည်းတွေလည်းဒီလိုပဲသူ့ဈေးနဲ့သူပေါ့ကတ်20နဲ့ထပ်တန်တာထက်30နဲ့ထပ်တန်တာထက်ပေါ့အမလေးဟန်ကြလိုက်တာမြက်လိုက်တာလို့တော့မထင်လိုက်နဲ့အောင်ပေးပစ္စည်းရော့ကတ်လို့များမမှတ်နဲ့ပစ္စည်းတွေကိုတော့ဘယ်လောက်ဈေးပဲကြက်ကြကတ်ပဲလောက်ပဲတောင်းတောင်းမငင်ဘူးအင်းဟုတ်ဆိုပြီးအရှိုးအရှိုးယူသွားကြတာပဲအဲ့ကတ်ကတော့ဘယ်နေမှမသိသေးဘူးနောက်တစ်ပတ်ကြာမှနောက်3ရက်ကြာမှဖျားကြီးပွဲပြီးမှဆိုတာမျိုးတွေအဲလိုက်သိမ့်ပြီရော့တအိမ်ဝင်တအိမ်ထွက်စင်ရင်စာအောင်နဲ့အဲ့ဒီအချင်းဆိုမလာမေတိတ်ဆိတ်ညင်မိတယ်။ကိုစီကနှုတ်ခမ်းနီကိုရဲနေအောင်ဆိုးထားတဲ့နှုတ်ခမ်းကိုထော်တဲ့ပြီးခလေးဆောင်ဆဲလာဆဲရဲ့ခွေးဆောင်ဆဲလာဆဲရဲ့အင်းမမှန်ကန်ကန်ပေးတဲ့လူကလည်းပေးပါတယ်။ဒါပေမဲ့နဲတယ်။တခါတလေသူတို့ရက်နေတဲ့အောက်ကနေကက်ကိုအသင်းဝင်ဆွဲတန်ဆွဲရတယ်။ကက်အပုံလိုက်မြင်နေရတာနဲ့လည်းမရဘူး။အဲသူတို့ကလည်းအမျိုးမျိုးကြွေးဆက်ရအောင်ပါလေ။ဝါကျွေးယူကပ်ပြန်ပေးလှုပ်ထားတဲ့အတွက်ဝါကုံတဲ့တွေကိုကပ်ပြန်ပေးရမယ်။မလာမေလိုနှစ်ဆတင်ပြီးရောင်းတဲ့ဝသားလိုငချောက်တို့လိုကပ်နဲ့ထပ်စားထားတဲ့အကျွေးကိုလည်းဆက်ရအောင်မယ်။အိုးရှုပ်လို့ပွားလို့သူတို့ကတော့မပြောနဲ့။ကပ်နဲ့ထပ်ရလို့ကတော့လင်းရင်ပြန်တော့ဝယ်စည်းကြမယ်ဟာရီ။အဲ့ဒီဒီရက်မရနောက်ရက်နောက်ရက်မရဟိုရက်ဆဲတန်ဆဲအော်တန်အော်ပြီးတောင်းရတာအမောလေတစည်းစာပြေတော့မှကို့အိမ်တိုက်ယူစုထားကက်တထောင်လောက်ရတော့မှကက်ကုံတဲ့ကြီးရေစီကိုတွားရောက်ရတာဈေးကတော့ပေါက်ဈေးပေါ့ပေါက်ဈေး80ဆိုသူတို့စီက90နဲ့ယူတာဆိုတော့10ထက်မြက်သေးတာပေါ့ဒါပေမဲ့တခါတလေကက်ဈေးထိုးကျသွားရင်လည်းပြီးရောတွားရောခုလည်းထုံးစံအတိုင်းရွှေကျက်ရဲ့ညောင်သွန်ပြီးမှတယ်အရှိုးအရှိုးယူကုန်ကြပြီအင်းစည်ရင်မှတ်ရတာကတော့လက်ကိုအောက်လို့ခဲရံတရေဆွရတာကလည်းအကျဉ်းချင်းပြီးတော့ဒါဘဏ္ဍလလောက်တောင်းရအောင်မယ်မသိဘူးဒင်းတို့မယူလို့တဲ့ဂျန်တဲ့ပစ္စည်းလေးတွေကိုဒီစိန်ကျုံးကဟာမတွေကိုရောင်းရအောင်မယ်မ
မလာမေကြီးလာပြီးဟဲ့ဆိုပြီးခလေးရောခွေးရောဝက်ရောဝိုင်းလာကြအောင်မေဘာပဲဖြစ်ဖြစ်ဒါရီကိုမလာမေတိန်ကြီးခံရမှာပဲခဏပါမကြတော့ပါဘူးဒါရီဟာခွေးနီမှာတက္ကသိုလ်အကြောင်းကြီးကဆင်းလာရင်အားလုံးပြေးသွားမှာပါခဏပါဒင်းကလေးကြောင့်မလာမေတလောက်အလုံးနေရတာခွေးနီမှာကြောင့်နှုတ်မဆိုမပူသေးအေးစေပဲကိုဘာသာအပြူကြီးတကူတဲ့သားဆိုတနေကုံရွာအုပ်ကိုပေါ့ခြေတုံအောင်လျှောက်ပြီးမောလာတာကိုတော့အမောအပတ်မဖြစ်အားလဲခုလိုမိကွက်လေးမှိတ်တုံနဲ့တင်ပြူးရမနေရဘူးပေါ့ခုတော့တစ်ဖက်တလန်းကဝင်ွေလေးဒင်းចောင်းစိတ်လေးရပါစေတော့ဟဲဆိုပြီးတင်ပြူးတစ်ချက်နှစ်ချက်နဲ့အငှားရဲရသေးတယ်ငကိုကလေးကတင်ပြူးရဲလာတဲ့သူဆိုတော့ညဆယ်နိုင်လောက်ဆိုရင်တင်ပြူးတစ်ချက်ပြီးလို့ပြီးခင်မယ်မနေ့ကမှနည်းနည်းလေးလက်စားတလိုက်ပြီးရောတင်မျိုးတစ်ချက်ဖြစ်လာအောင်ဥလွာဆိုတာရောအကြောလွာဆိုတာရောနှစ်လွာရက်ပေးရတာအဲ့ဒီနှစ်လွာပေါင်းချုပ်မှတစ်ချက်ဖြစ်တာကိုဟိုတုန်းကတော့အဖေတို့အမေတို့မသိခင်တုန်းကတော့မလမေတို့ကတင်ပြူးပဲလုပ်တယ်တင်စည်းတွေကိုကို့ဘာသာဝဲကို့ဘာသာတင်ရယ်စိန်ပြီးကို့ဘာသာတင်ငင်ကို့ဘာသာရက်နောက်ပြီးအဖေကချုပ်ပြီးအတော်ကလေးရတော့မှအမေကမန္တလေးတက်ရောက်ပေါ့မလမေကတကယ်တော့အိမ်တွင်ပုံဘဲမှသွားတာရောက်တာမဟုတ်ဘူးတင်ဖြူပဲနေရောညပါတွင်တွင်ရက်နေတာအဲ့ဒီတုန်းကအကြီးဆုံးအမမလှရွှေလည်းမသေးသေးဘူးသူကတင်ငယ်မလှမင်းနဲ့ခွေးနီတို့အမေမလှငွေကရက်ပေါ်ဒါပေမဲ့မလှငွေကညပိုင်းလောက်ပဲကိုရက်တာနေ့ဘက်သူကကြောင်းသွားရသေးတာကိုမလှရွှေနဲ့မလှမင်းတို့ကတော့ဖုန်းကြီးကျောင်းမှာတေစာရှင်စာတင်ပြီးကလေးကတခါလေးပြီးပြီတော်ပြီအငယ်ဆုံးမမလှငွေကတော့စာလေးကလည်းတော်တော့ចောင်းဆက်ထားဖြစ်တယ်ဒါလည်းအဖေကထားလို့ပါအမေကအင်တန်တယ်မယ်အဲ့ဒီခေတ်ကမိန်းကလေးဆိုဘယ်သူမှအတန်းကြီးထိဆက်မနေကြဘူးလေအဖေဘက်ကပါလာတဲ့ပန်းနိုင်မြချောက်ယောဂာနဲ့မလှရွှေကဆုံး Now အဲ့ဒီယောဂာနဲ့ပဲအဖေကဆုံးတဲ့မလှမေတို့သားမိ၃ယောက်ထဲလောက်ကင်စားတော့အမိုင်းမမီလာငွေကចောင်းနေရင်လင်ယူရောအင်းယောက်ျားမရှိတဲ့အိမ်အားကိုလေရတဲ့ဟဲလို့ဖြေနေတော့မှမလှငွေကခွေးနီမကိုမီးဖွားပြီးဆုံးပြန်ရောငငယ်ရရွယ်နဲ့မုတ်ဆိုးဖို့ဖြစ်တဲ့သူ့ကောင်ကလည်းမိမယူသွားတာပေါ့မကြပါဘူးမလှငွေစိတ်နဲ့အမေလဲဆုံးတော့အိမ်တွင်းပုံအပြူကြီးမလှမေမှာခလေးတကောင်နဲ့ရောင်ချာချာကြံ့ရစ်ခဲ့ရသည်ဒါပေမဲ့ခွေးနီမကိုတော့မလှမေသိချစ်တယ်ခွေးနီမအတွေ့အိမ်တွင်းပုံအပြူကြီးတက်တီမွေရတယ်ခုတော့လေမလှမေတို့ကဟုတ်လို့အိမ်ပြင်ထွက်ပြီးစီးပွားလဲရှာတတ်ပြီးအမေတေယာကထလာနိုင်တဲ့အစဲမျိုးစုံနဲ့လဲကျွေးတောင်းတနေပြီခွေးနေမှာတက္ကသိုလ်ကျောင်းကြီးစရိတ်300မှန်မှန်ပေးနိုင်ဖို့အိမ်နေရင်စက်ထမိန်ကိုဝင်ကောက်တင်းကောက်ထားတဲ့ပဲကိုစားပြီးမလှမေမှာတပြားနှစ်ပြားမှတ်လို့ခွာရတယ်ဒါပေမဲ့ပစ္စည်းပစ္စယလေးတွေမန္တလေးတက်ဝဲပြီးရွာရီကိုကန့်နဲ့တင်ပြူးနဲ့ထက်ရအောင်သွားရင်တော့အပြိုကြီးဗီဇစိတ်နဲ့ခြေဆုံးကောင်းဆုံးတနခါလေးလူပြီးအင်းကြီးလုံကြီးလက်လက်လေးနဲ့မလှမေထွက်ချင်တယ်။ဒါလည်းနေဟဲဆိုပြီးမလှမေမျိုးတိတ်ပါတယ်။မနေနိုင်တဲ့အဆုံးသာစပိန်နဲ့လာရောက်တဲ့ပြာလောင်တနခါအစိုးတမတ်ဖိုးလာဝယ်လင်းလိုက်တာပဲ။ရွှေဘိုခေါင်းနဲ့ဝေးတာလဲကြာပေါ့။ဒါရီကိုမလှမေဝမ်းမနေပါဘူး။စိတ်မညစ်ပါဘူး။ဒင်းကလေးနေဘူးစက်ကားမထွက်ရပဲအရိတ်ထဲမှာကလောင်လေးတစ်ချောင်းနဲ့တတောင်တတနေရပြီးတာပဲဒါပဲစပိန်လေးကတပည့်ရစ်တာဆိုရတယ်မဆိုးပါဘူးအတော်လေးလက်ပါသေးတယ်ခုနရဆိုတော့တန်ပါတယ်ဒါကလည်းကိုကကတ်သွားရောင်းနေကြဆိုတော့ခင်မင်ပြီးရှော့ပေးလိုက်လို့ဒါပါသူများဆိုခုနရပဲရမလဲအတစ်ဆက်ဆက်ဆရာမကြီးဒေါ်ခွေးနေမှာအဲဒေါ်ခင်မြဦးပေါ့လေသူ့เจ้าနာမည်ကိုမလှမေခေါ်နေမကြတော့မိမိနေတတ်တယ်။အဲဒီဆရာမကြီးခွေးနီမကတော့စပိန်လေးကိုကြည်ပြီးမြူးနေပုံပဲ။သူမြူးနေတာမြင်ရတော့ချစ်တီးစုစုထားခဲ့တဲ့ငွေလေး900နဲ့လက်ကလက်စွလေးပျောက်သွားတာကိုမလှမေနှမျောမနေတော့ဘူး။သူ့ခမရလည်းခုမှပဲစပိန်ဆိုလို့စီးရရှာတာ။အထက်တန်းကျောင်းတက်နေတဲ့တစ်လျှောက်လုံးခြေကျင်မယ်။ခုဟာကတော့မဝယ်မဖြစ်ဘူး။ခွေးနီမှာဆရာမသွားလို့ရမှာကဒီကနေအသွားရှစ်မိုင်အပြန်ရှစ်မိုင်နဲ့ဘယ်လိုလုပ်သွားမလဲဟိုရွာမှာသွားနေလို့လည်းမလွယ်ပါဘူး
နောက်ပြီးသူ့ထက်ဝေးတဲ့ရွာတွေကသူ့တငယ်ချင်းတွေတောင်ဒီလိုပဲသွားချပြန်ချမှာလေ။ကဲလို့ပေါ့ကြိုက်တယ်လို့ပေါ့။ဘာပြောပြောခုချိန်မှာတော့မလှမယ်ဥမျိုးနေတယ်။ခွေးနေမှာအတော့တာဝင်ရော့သွားတာကလည်းတကြောင်။နောက်ပြီးသူ့မချောလိန်မကဒေါ်ကြီးနားပါတော့တဲ့။ဒေါ်ကြီးဈေးရှောင်မရောက်မှနေတော့တဲ့။အမလေးချိုးလိုက်တဲ့နဝင်ဖြစ်လိုက်ရတဲ့ပီတီမလားမေတို့ငငယ်တုန်းကမလားမေတငယ်ချင်းဆရာမသားမိကိုမျက်စိတည်းပြေးမြင်လိုက်မိတယ်။ကြောင်ဆက်နေတဲ့မလားမေတငယ်ချင်းကဆရာမကြီးဖြစ်ပြီးမအေးနဲ့မတောင့်မတမကြောက်မကြား။လူကလည်းအရေးထဲမှာဆိုတော့ဖြူဥနုလုံး။အဲ့ဒီတုန်းကခလေးတကောင်နဲ့ရုံးနေရတဲ့မလားမေကသူတို့ကိုကြည့်ပြီးအားကြရ။ဝါနေရတာကအမော။ဒါကြောင့်ခွေးနေမှာငငယ်ဒေါ်ကြီးနဲ့ဈေးရောက်လိုက်မယ်ဆိုပြီးပေကတ်နေတုန်းကဝါချမ်းပြားနဲ့ဆက်နေအောင်ရိုက်ပြလိုက်ရတယ်။အင်းခုတော့လေမလှမေတရားပင်မခံရချိုးနှတ်တော်မယ်ထင်ပါရဲ့။လက်ကြံကျွေးလေးတွေကိုရှောက်တောင်းရင်မလှမေကြီးကဆရာမရဲ့ကြီးတော်ဆိုပြီးကျုပ်တို့တော့အဖက်မလုပ်ချင်တော့ဘူးလား။ဆိုရာတော့အလေလေးတော့လာပါအောင်တော့မလှမေကြီး။ဆိုရာတော့ရှင်သူမကလက်ခရအများကြီးရမှာပေါ့နော်။ဆိုရာတော့ကိုဝိုင်းပြောလိုက်ကြတာ။ရင်ထဲမှာကျေနပ်ပေမဲ့ခက်တီတီနဲ့ဒါရီကြီးတို့နားမလဲပါဘူးအေးလို့ပြောပြလိုက်တယ်။ဟောဆရာမကြီးတော်ခွေးနေမှာကအတော်ကြီးဘာနားလေလို့လဲတဲ့မလှမေကိုသူ့ကြောင်းကကလေးတွေများအောင်းမိနေသလားမသိဟင်းမပြောချင်ဘူးသူ့ထက်အရင်ထမင်းစားလာတဲ့သူဒင်းကိုဘိုက်ထဲကမွေးမထုတ်ရတာတမယ်ပဲအဆဆကျွေးမွေးပြုစုလာတဲ့သူ့ကိုတိလို့နားလည်လို့ပြောရင်ဒင်းကမရဘူးဟုတ်တယ်လေမလှမေပြောမိတာပေါ့ဘဲနဲ့မလှမေကညနေတိုင်းဆိုထမင်းဟင်းချက်ပြုံးရေမိုးချိုးပြီးသူ့ကြို့ဖို့လမ်းထိတ်ညောင်ပင်ထိအောင်ထထွက်လာတယ်အဲဒါကလည်းဒီလိုလေမလှမေတငယ်ချင်းဆရာမမအေးမီတို့အမေဒေါခင်ကြီးညနေတိုင်းဆိုစတိုင်အပြည့်နဲ့သူ့သမီးကိုတွားတွားကြိုတာကိုမလှမေမြင်ဘူးတယ်တဲ့ကြည့်လို့ကောင်းတာပဲဒီတော့မလှမေလဲရှိသမျှအဝတ်လက်လက်လေးဝင်အကက်အတက်အပွေးလေးတွေကြံသေးတဲ့ရွှေဘိုခေါက်အကောင်လေးကြောက်ပြင်မဲ့တကြွကြွသွေးလင်းခွေးနေမှာလာခထုတ်တော့မှအပွေးကောင်းပြီဆိုတော့ရွှေဘိုခေါက်လည်းဝယ်ရအောင်မဲဆိုတော့အတွေးလေးနဲ့ပေါ့လေအဲပြီးတော့ကြကြော့ကြကြော့နဲ့ထွက်လာပါတယ်ဘဲနဲ့တော့ပြန်လာတဲ့သူမှကြည့်ပြီးမလှမေအမောဆုတ်ချင်စရာနေလောင်ထားတဲ့မျက်နှာကမဲလို့လေတိုးထားတဲ့သပင်တွေကဖွာလန်ကျဲလို့မောနေလိုက်တာစကားကိုမပြောနိုင်ဘူးသပင်ပေါ်ကဆင်းလိုက်တော့လုံချင်နောက်မှာနဲတဲ့ချွေးကွက်ကြီးမဟုတ်ဘူးအမလေးဒီလိုသာချွေးစားတာနဲ့လုံချီတွေပြည့်ရချည်ရဲ့အင်းရှစ်မိုင်နင်းလာခဲ့ရတာလေဒါနဲ့လေးငါးရက်လောက်လဲကြိုပြီးရောမလှမေတိတ်မကြည့်လင်ချင်တော့ဘူးဟုတ်တယ်လေကြည့်အောင်ပုံပြက်ပိုင်းပြက်မောဟိုက်ပြန်လာတဲ့သူမနဲ့လက်ဆက်မှုန်ကြော့နေတဲ့အတော်နဲ့တွဲပြီးပြန်လာရတာကြိုတဲ့လူကစိတ်မလုံးချင်တော့ဘူးတေးချတယ်မအေးမီတို့တားအမီလို့တော့ဘယ်လို့မှကြည့်ကောင်းမှာမဟုတ်ဘူးအဲ့ဒီတော့အတော်လို့သူကတက္ကသိုလ်တို့ပလေးပွိုင်းတို့ထူထူလိမ့်ပါဟဲ့တပါဟဲ့ငါမှမကုန်နဲ့မိတ်ကပ်ဘူးတွေအများကြီးပါဟဲ့ဆိုပြီးတဟဲ့ဟဲ့လို့တော့အတော်ကြီးဘာနာလဲလို့လဲတဲ့ဘာရီလင်းလေးအလကားပဲထူးမှမထူးတာကိုတဲ့ဘဲနဲ့တော့နေဘူးခံအောင်နဲ့မနဲ့တိုင်းဆိုတနခါပေးကြအထူးချင်းနဲ့ဆရာမတဲ့ကောက်ဆိုင်မှလဲတော့ဆင်းတော့မယ်အတိုင်းမလှမေစိတ်ပြတ်တယ်သွားမကြိုတော့ဘူးနောက်ပြီးတနေ့တနေ့ပြန်လာလို့သူ့စကားတွေနားထောင်ရပြီဆိုမှဖြစ်မလှမေနည်းနည်းမှစိတ်မသက်သာရဘူးဒီနေ့လေတော့ကြီးလမ်းတော်ဝက်ရှိသေးတယ်တန်တန်ထိတ်စပင်းပေါက်သွားလို့စိတ်ကိုညစ်သွားကြတာပဲတော်ကြီးရ။ကြောင်အသွားမှဖြစ်တာ။ကျမတို့အကုန်လုံးဒီတိုင်းတွန်းသွားကြရတာပေါ့။တော်ပါသေးရဲ့ကျမတို့ကြောင်ကဆရာမကြီးဒေါ်အောင်ကျင်နဲ့မလို့ဆိုတာကတမျိုး။တော်ကြီးရဲ့ဒီနေ့လေနီနီရဲ့စပင်းပေါ်ကထိုးကြလို့မူးတာလေ။သူကကျမရဲ့သိပ်မကောင်းဘူး။မနဲ့စောကြီးထပြီးဘိန်းနေရတော့အမောဆုပ်ပြီးမူးသွားတာတဲ့။ဆိုတာကတဖုံ။တော်ကြီးကျမတငယ်ချင်းအဝင်းကိုတည်တယ်မဟုတ်လားအိမ်အောင်ကြသွားတဲ့တယောက်လေအဲ့ဒါလေဒီနေ့လမ်းမှာစပိန်ကြီးဘေးချပြီးထိုင်ငိုနေတာစက်မနေနိုင်တော့လို့တဲ့သူ့เจ้าကကျမတို့ထက်တောင်ဝေးသေးတယ်
နာပြီးသူကမီးဖွားပြီးစလေအမလေးတော်ကြီးရဲ့နိုးရီတက်နေလိုက်တာများမြင်မကောင်းဘူးအင်းကြီးအဖြူကိုရွှဲလို့တော်ပါသေးတယ်စိုးကြော်ကအားကောင်းလို့သာသူ့တင်နှင်းသွားရတယ်တနေ့တမျိုးမရိုးရအောင်သူ့သူမှတင်ဆက်တဲ့ဇလန်းတွေလေစိတ်မချမ်းမသာနားထောင်ရင်းနဲ့ပဲကိုတိချင်တာလဲမလှမင်မရသေးတယ်ဟဲ့နေပေါင်းခွေးနေမရဲ့အဝင်းယောက်ျားကရောကြောင်းစရာပဲမဟုတ်လားဟုတ်တယ်လေဒါပေမဲ့သူကအဝေးကြီးဟိုရွာမှာသွားနေရတာဟင်အဝင်းကအဲ့ဒီကြောင်းကိုလိုက်လို့ပေါ့ဧမတိရန်ကောဆိုတဲ့မျက်နှာထားနဲ့သူမချောကမရဘူးဒေါ်ကြီးရဒေါ်ကြီးတာတွေနားမလဲပါဘူးတဲ့ဒုက္ခငါနဲ့ဒါပေမဲ့မလှမေကလည်းမနေနိုင်ဘူးဟိုတင်နေအောင်ဘယ်သူစိုးကျော်ဆိုတဲ့ကောင်လေးကအင်ဂျင်နီယာចောင်းကြီးကဆင်းတဲ့ကောင်မဟုတ်လားငါလိုငပိငချောက်တွေနဲ့ကန့်နဲ့ထက်တဲ့မမ့်မဲ့ကြီးသားလေးဟာသူကလည်းចောင်းစရာလားဘာတွေတော့ကဲတော့မတိလို့မေးတာကိုများထုံးစံအတိုင်းမက်ရွှေချောကဒါရီအတော်ကြီးနားမလဲပါဘူးတဲ့ကောင်းရောသူတငယ်ချင်းတွေနီနီတို့ပိုင်ပိုင်တို့ချိုနွယ်တို့ဘာတို့ရဲ့ဇလန်းတွေကိုမလမေကရင်တမမမျက်လုံးတပြူပြူနဲ့နားစင်ရင်ကပဲတနေ့မှာတော့ခွေးနီမှာပြောလိုက်တဲ့သတင်းဇလန်းကတော့မလမေမျက်လုံးတွေကိုပြကနေဖြစ်သွားတာပဲဒေါ်ကြီးကျမတို့ဟိုဘက်ရွာကိုသူတယောက်ထဲ꿰ကြသွားတဲ့အနှင်းလေးတိလားလှဲတင်ခံရလို့တဲ့ဘာမဆိုင်ညာမဆိုင်အင်းကြီးလက်မောင်းပင့်ပြီးငါတူမများဆိုရင်ဆိုတဲ့အတွေ့နဲ့အင်းပါတဆေရိုက်ဖနောင်းနဲ့မျက်နှာကိုပေါက်တက်မှလို့ပါဇက်ကတော့ထွက်မိတယ်။သူမစိတ်မှုန်ပြီးအပြိုကြီးတံမဲ့အယုဒ္ဓရစကားတွေကိုမလှမင်းထွက်မိရဲ့။ညညဆိုထမင်းစားပြီးအိပ်ရာထဲတိုးဝင်သွားတဲ့သူမကိုအနှိမ့်တော်ဆက်ရင်ဆုံးမရတာကလည်းအမော။မလှမင်းပို့ပြီးမောရတာကတော့လာကုံရမ်းမှခွေးနီမှစပိန်ဆင်ဆွဲကြိုးလို့တယ်။85ချက်တဲ့အပြေးအလွာပတ်စံထားနေကြခေါင်းအောက်ကိုလှန့်ကြည့်လိုက်တော့မလမေမျက်လုံးတွေပြူခနေအေးတဲ့သူ့အလွန်အားကြတဲ့မအေးမီတို့သားအမေတလပီတလရွှေတွဲလွဲငွေတွဲလွဲဖြစ်လာတာတွေကိုသတိရလိုက်မိသေးတယ်အခုမလမေကတော့အမေဆင်ပေးခဲ့တဲ့ပလဲနကတ်လေးချွတ်ရကိမလားမရောက်တာကြပါမယ်ဟောရီလန်ရဲ့ဆိုးရွားပုံကတော့ပြောင်းလဲမသွားဘူးဒီအတိုင်းပဲကျင်းကြောက်တွေကလည်းအချိန်မရွေးခင်းလဲခင်းနိုင်ပါထုံးစံအတိုင်းနေဘူးမှပဲစင်ကြုံးဘက်ကူရတော့တာပဲအရင်တော့ကကျွေးဟောင်းကိုတောင်းလို့ဆိုပြီးဟိုကောင်မစိန်လေးနဲ့မလှမင်းစကားများနေလိုက်ကြတာကောင်မကမလို့တမာနဲ့ဦးသိန်းမောင်အလှစီဘူးနဲ့ပေါက်ထလိုက်လို့ဘူးပိတ်လဲအကွဲခံရသေးတယ်နောက်ပြီးစိန်လေးကမကြားတကြားပြောလိုက်တဲ့အသက်ကြီးလေလောဘကြီးလေဆိုတဲ့ဟာမျိုးကြီးမောစိုးဖို့နဲ့ညားပါစီတော့ဆိုတာကိုတော့မလှမေတနှုံနှုံဒေါသဖြစ်လို့မစုံအသေးနာလို့မစုံဘူးဟင်းတိမဲကောင်မတွေနောက်မှတောင်းလို့မရရင်ကောင်စီကိုတိုင်မဲစိတ်တူတူနဲ့မလှမေထွက်လာခဲ့ရတယ်အမေဟိုရွာရဲကထွက်လာတာစိုးကြောင်အမေမှဲ့ကြည့်ပါရလားအိုးထွက်လိုက်တဲ့ချွေးတွေလည်းမျက်လုံးထဲတောင်စီးကြမတဲ့ပါပေါ်စီးကြလာတဲ့ချွေးတွေကြောင့်စို့ထွက်လာတဲ့တနခါနန်းကလည်းပုတ်အဲ့အဲ့နဲ့အင်းခွေးနီမညီးစရာမကြီးဖြစ်တော့လေငါမှပလောင်တနခါအစုံနဲ့ပဲနှစ်ပါးသွားရတော့မှာပဲလားဟုတ်ကဲ့ပါရှင်ဒီနေရာလေးမှာပဲစိုင်းစရာမနွဲ့နွဲ့ရင်အင်းဝရေးသားထားတယ်ဘဝစေးမြင်ဆိုတဲ့ဝိတ္တတော်လေးပြီးဆုံးလို့သွားပါပြီရှင်နားစင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်